အားလုံးမင်္ဂလာပါကိုရောင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ချန်နယ်ကနေဘာဝင်ကနေလည်းဖြစ်မင်္ဂလာဆောင်နေလည်းပုံများနေတာဖြစ်တဲ့အကြောင်းမင်္ဂလာများမြတ်တနုနဲ့ယူတင်တဲ့ယောက်ျားလေးစေမျိုးအကြောင်းကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေမှာတသက်မှာတမင်္ဂလာဆိုတဲ့အတိုင်းတင်းတင်းတယ်များစနစ်ကျင့်သုံးတဲ့အတွက်ကြော
ဒီမှာတော့ဒီဒီနေတိုင်းတက်တဲ့ယောက်ျားနံပါတ်နဲ့အဖေကြီးမမကိုကြီးမမဆုံးမပစ်တဲ့ဗန်ပြပစ်တဲ့ယောက်ျားနံပါတ်၃အတက်ပညာရည်အချင်းအမျိုးအမြင်ကြီးမားလာတဲ့ယောက်ျားနံပါတ်၄ပုံမှန်အဖြစ်မိမဆိုစိတ်မဝင်စားပဲမိမိတူတဲ့စိတ်ခင်မြန်တို့တက်တော့ယောက်ျားနံပါတ်၅မိမတယောက်နဲ့ရှင်ကရန်သူမဖြစ်တဲ့ယောက်ျားနံပါတ်၆မိမိဘွားအမေရင်းမမနှမရင်းမမဒေသဆောက်တက်တော့ယောက်ျားနံပါတ်၇